လုံးပဲမင်္ဂလာပါရှင်အခုတခါဖတ်ပြပေးခြင်းနဲ့စာအုပ်ကတော့ဆရာတော်ဦးဇော်တိကရေးသားထားတဲ့ငါဘသူလဲဆိုတဲ့စာအုပ်ပဲဖြစ်ပါတယ်နားစင်ခံစားပြီးကြပါအောင်ရှင်အပိုင်းစချာလူမှုဆက်ဆံရေးကိုအလေးထားသောအိတ်ထက်တန်စွာဝမ်းမြဝမ်းသာဖြစ်ခြင်းနဲ့ရဲဘော်ရဲဘက်စိတ်လူမှုဆက်ဆံရေးကိုအလေးထားတဲ့အိတ်တွေဟာတော်ရုံတင့်ရုံလောက်နဲ့ဘဝကိုမကျေနပ်နိုင်ကြပါဘူးသူတို့ဟာခက်ခက်နာနာထစ်ထဲဝဝပုပ်ပုပ်မြများဖြစ်ရပြီးအားတက်တရောနေရတဲ့ဘဝကိုကြိုက်တယ်အစင်းမြင့်မြင့်ကိုမှန်ပြီးကြံ့ရွယ်လှုပ်ဆောင်တတ်တယ်လူမှုဆက်ဆံရေးကိုအလေးထားတဲ့အိတ်ဆိုတဲ့အတိုင်းပဲလူလောကကြီးနဲ့ဆက်ဆံတဲ့အခါမှာပြပြဝဝထိတွေ့ဆက်ဆံခြင်းနဲ့ပေးစရာရှိလဲမြင်များပေးမယ်ယူစရာရှိလဲမြင်များယူမယ်ဆိုတဲ့သဘောထားမျိုးရှိတယ်ပစ္စည်းဥစ္စာလေးလိုလေသေးမရှိချို့တက်နေတာလဲဘာမှမရှိဆိုတာမျိုးဖြစ်ချင်တယ်မိတ်ဆွေအပေါင်းအသင်းတွေလဲအများကြီးရှိရမယ်မိတ်ကောင်းအပေါင်းအသင်းကောင်းဆိုတာတွေအများကြီးရှိပြီးတော့တဦးပေါ်တဦးသစ္စာရှိဖို့ဆိုတာဟာသူတို့အမြင့်ဆုံးတန်ဖိုးထားတဲ့အရာဖြစ်ပါတယ်သူတို့ဟာလူတွေအတွက်နဲ့သူတို့ကတံမိုးထားတဲ့အချိုးပြူလုပ်ငန်းတွေအတွက်ဆိုရင်သူတို့ရဲ့အချိန်တွေငွေတွေအကုန်ခံပြီးလူပင်ပန်းခံပြီးကိုချိုးကိုမငဲ့ကွက်ပဲနဲ့လှုပ်ချင်တယ်။သူတို့ဟာကြည်ကြည်မမာကိုချိုးစွန်လှုပ်ဆောင်ရတာကိုအင်မတန်နှစ်ချိုက်တယ်။တစ်ချိန်တည်းမှာပဲသူတို့ကရင်းရင်းနှီးနှီးဆက်ဆံတဲ့လူတွေကလည်းပဲသူတို့နီးတူသူတို့ကိုသစ္စာရှိဖို့မျှော်လင့်နေတယ်။ဒီနေရာမှာ6တွေနဲ့တူနေပါတယ်။ဒါပေမဲ့အိတ်တွေရဲ့အင်အားကတော့ပိုပြီးကြီးမားပါတယ်။ဒါအပြင်သူတို့ကပိုပြီးထဲထိုးရအောင်လုပ်တတ်တယ်။သွဲဝိုက်မနေတတ်ပါဘူး။ဒီအမျိုးအစားအိတ်တွေဟာများသောအားဖြင့်တငယ်ချင်းအပေါင်းအသင်းမိတ်ဆွေတွေကိုသူတို့အနားမှာဝိုင်းဝိုင်းလည်နေအောင်လုပ်တတ်တယ်။အဲ့ဒီအခါမှာသူတို့ဟာအုပ်စုကြီးရဲ့အကြီးအကဲတပါပတိကြီးအဖြစ်လှုပ်လေးရှိတယ်။အုပ်စုရဲ့အကြီးအမှုဘုရင်ကြီးလိုဘုရင်မကြီးလိုလှုပ်တတ်ပါ रे စကားဝိုင်းဟာဘလို့အကြောင်းအရာမျိုးဖြစ်ပါစေအားကစားဖြစ်စေနိုင်ငံရေးအကြောင်းဖြစ်စေ rock ဒေဂီတာအကြောင်းဖြစ်စေတခြားလဲဘလို့အကြောင်းအရာပဲဖြစ်ဖြစ်သူတို့ရဲ့ထင်မြင်ချက်တွေကိုဝင်ပြောလို့ရတယ်ဆိုရင်ဒါမှမဟုတ်အချိန်အနယ်ပြောရတာမျိုးနဲ့ဒီအဝန်အဝိုင်းလေးကိုဆူဆူပြေပြေဖြစ်အောင်လှုပ်လို့ရတယ်ဆိုရင်ကျေနပ်နေတတ်တယ်အဲ့ဒီလိုကိစ္စတွေနဲ့ပတ်သက်လို့သဘောထားကွဲလွဲပြီးအားနဲ့မန်နဲ့တယောက်ကိုတယောက်အပြက်တွေ့ရတာမျိုးကိုသူတို့ပြောတယ်။ဒါဟာတကယ်အနိုင်ယူခြင်းလို့လည်းမဟုတ်ပါဘူး။အားထက်ရတာစိတ်ပါလက်ပါလုပ်ရတာကိုပျော်နေတတ်တာပါ။အဲ့ဒီလိုသူတို့ရဲ့အယူအဆကိုလွတ်လွတ်လပ်လပ်ပေါ်ပြပြောဆိုပြီးဝေဖန်နေတာကိုတစ်ဖက်သားကစိတ်ထိခိုက်သွားတာမျိုးစိတ်မကောင်းဖြစ်သွားတာမျိုးညင်ရတွေ့ရရင်သူတို့အံ့ဩနေတတ်ပါတယ်အဲ့ဒီလိုအခါမျိုးမှာသူတို့ဟာသူတို့ပြောနေတာကိုနည်းနည်းထိမ့်ထိမ့်တိတ်တိတ်လေးနဲ့ချွတ်ချွတ်တသားလေးဖြစ်သွားဖို့ကြိုးစားတတ်ကြတယ်ဒါပေမဲ့အဲ့ဒီလိုထိမ့်ထိမ့်တိတ်တိတ်ပြောရတာကိုများသောအားဖြင့်မလုပ်ချင်ပါဘူးလုပ်ရမယ်ဆိုရင်လည်းအဲ့ဒီလိုလုပ်ရတာကိုစိတ်ထဲမှာလူလူလာလာမရှိပါဘူးတကယ်လုပ်ရပြီဆိုရင်လည်းတက်တောင်တက်တာတိတ်မရှိလာပါဘူးလွလွလပ်လပ်ဟော့ဟော့တိုင်တိုင်လုံရတာကိုပူကြိုက်ပါတယ်ရွှေရွှေပေါ်ပေါ်လုံရတာကိုမကြိုက်ပါဘူးရွှေရွှေပေါ်ပေါ်လုံရတာသူတို့အတွက်ပင်ပန်းစရာကြီးဖြစ်နေတတ်ပါတယ်များသောအားဖြင့်သူတို့ဟာစိတ်ဓာတ်ခိုင်မာရင့်ကျက်တဲ့သူစိတ်ဓာတ်အင်အားကြီးတဲ့သူလွလွလပ်လပ်နေတတ်တဲ့သူပွပွလင်းလင်းအားရပါရပြောတာဆိုတာကိုခံနိုင်တဲ့သူသူတို့ရဲ့အားပါတဲ့မှန်ပါတဲ့ဆက်ဆံပြောဆိုပြုမှုပုံကိုခံနိုင်ရှိတဲ့သူကိုရှာပြီးတော့ပေါင်းလီရှိတတ်ပါတယ်ဒီအမျိုးအစားအိတ်တွေကစိတ်အင်အားနည်းတဲ့စိတ်မကြမ်းမာတဲ့အိတ်တွေကကြတော့သူတို့တကယ်မဖြည့်ဆည်းပေးနိုင်ပဲနဲ့လူတွေကိုဂတိတွေအများကြီးပေးမိတဲ့ပြဿနာဖြစ်တတ်ပါတယ်အတီးပေါင်းနဲ့ယုံအောင်ဖြီးတတ်တယ်အခြေအနေတွေကိုဟုတ်တာထပ်ပို့ပြီးပုံကြီးချဲ့တာကိုလှုပ်လေးလှုပ်ထားရှိတတ်ပါတယ်အတိအမှတ်ပြုခြင်းအပြင်စိတ်ဓာတ်နဲ့အတိဉဏ်ကြီးလာခြင်းလောကကြီးဟာအချင်းပြန်ရတဲ့စစ်မြေပြင်ကြီးတစ်ခုမဟုတ်ဘူးလို့
နားလည်သွားတဲ့အခါမှာအိတ်တွေဟာလူဘဝဆိုတာစိတ်အင်အားချင်းအကြီးအကျယ်ဆန်းသက်ခံရတဲ့ပွဲကြီးတစ်ခုမဟုတ်တော့ဘူးလို့သဘောထားမှန်သွားပါတယ်။အဲ့ဒီအခါမှာသူတို့ဟာစိတ်ဓာတ်နဲ့အတိဉာဏ်ရင့်ကျက်ပြီးဖွံ့ဖြိုးတိုးတက်သွားပါတယ်။ဒီလိုရင့်ကျက်မှုရလာတဲ့အိတ်တွေဟာဘဝကိုနေတဲ့အခါမှာစွမ်းရည်အမြင့်ဆုံးသူသာရှင်သန်ကြံ့ရင့်မယ်ဆိုတဲ့မူနဲ့မနေတော့ပါဘူး။အဲ့ဒီလိုမြင်ဖို့လဲမလိုတော့ပါဘူး။ဘဝဆိုတာအင်မတန်ကြီးမားပြင်းထန်တဲ့အဆက်မပြတ်တိုက်နေရတဲ့တိုက်ပွဲကြီး။ဘဝဆိုတာမနာမနေရင်ဆိုင်ရင်ရုန်းကန်နေရတဲ့ကြီးမားလာတဲ့အားပြိုင်ပွဲကြီးလို့သူတို့မြင်ဖို့မလိုအပ်တော့ပါဘူး။လောကကြီးကိုအခံမှုဖိစမ်းဖို့ကြိုးစားနေတာအရာရာတိုင်းကိုလေကို့အလိုအတိုင်းလိုက်ရောလာဖို့အတင်းအကျပ်လုပ်နေတာတွေဟာပြေတနာရဲ့အရင်အမြင့်တွေပဲလို့မြင်လာတဲ့အခါမှာသူတို့ဟာစိတ်နေစိတ်ထားရောအတိညာဉ်ရောတိုးတက်လာပါတယ်ရင့်ကျက်လာပါတယ်ကိုယ့်ကိုအထီးခိုင်မခံရအောင်အကအကွယ်ယူထားတာတွေကိုလှုပ်ဖို့မလိုတော့တာကိုယ့်နဲ့မတူတာတွေကိုလည်းလေးလေးဆက်ဆာနားထောင်ပြီးတတ်တာနားလည်ပြီးတတ်တာဟာတကယ်စစ်မှန်တဲ့စိတ်အင်အားဖြစ်လာဖို့ရအတွက်လိုအပ်တဲ့အချက်တွေပဲဆိုတာသဘောပေါက်သွားပါတယ်သူတို့စီလာတဲ့လမ်းကိုဖွင့်ထားဖို့ပူပြီးခွင့်ပြုနိုင်လာတဲ့အခါမှာလူတွေဟာသူတို့နဲ့ပူပြီးရင်နီလာပါတယ်။ထိတွေ့ဆက်ဆက်မှုပူရှိလာပါတယ်။ဒီလိုဖြစ်လာတဲ့အခါမှာလေလူတွေကိုထိထိရောက်ရောက်လက်တွေ့အကောင့်အထဲပြနိုင်တဲ့နည်းနဲ့ကူညီထောက်ပံ့မှုတွေကိုပြုနိုင်လာပါတယ်။ကိုဘာသာကိုတဦးတည်းတယောက်တည်းပြီးမြောက်အောင်လုပ်နိုင်တာဖြစ်စေသူတစ်ပါးကိုအချက်ကိုင်းပြီးမှပြင်းမြအောင်လုံနိုင်တာဖြစ်စေအဲ့ဒီလိုလုံနိုင်တာထက်စားရင်စိတ်တူကိုယ်တူကြည်ကြည်ဖြူဖြူပူပေါင်းဆောင်ရွက်ပြီးတက်ညီလက်ညီလှုပ်တာကအလုတ်ပူပြီးပြီးတယ်လို့သိလာတဲ့အချိန်မှာအိတ်တွေဟာစိတ်ချမ်းသာမှုနဲ့အတူရင့်ကျက်မှုလေးရရှိလာပါတော့တယ်မိမိကိုယ်ကိုဖွံ့ဖြိုးတိုးတက်စေသောအလေးအချင်များစိတ်ချမ်းသာမှုနဲ့ပတ်သက်ပြီးကိုယ်ခံစားချက်ကိုတီတီမီမီတီပါလို့အကြံပေးရတာပြောနေကြစကားဖြစ်နေပါပြီထက်နေပါပြီရိုးနေပါပြီဒါပေမဲ့တင့်လို type 8တွေအတွက်တော့အင်မတန်အကျိုးပြုတဲ့အကြံပေးချက်ပဲဖြစ်နေပါသေးတယ်8တွေရဲ့ဘဝအပေါ်ပြင်းပြင်းပြပြချစ်တတ်တဲ့စိတ်ခံစားချက်ကိုဘယ်သူမှတန်တရားဖြစ်မှာမဟုတ်ပါဘူးဒါအပြင်တင့်စိတ်ထဲမှာတူတူဝဲဝဲရှိနေတဲ့လူတွေနဲ့ရင်းနှီးကျင်တဲ့စိတ်ကိုတင့်ထပ်ပို့ပြီးဘသူမှမသိနိုင်ပါဘူးဒါပေမဲ့တင်းကဒီခံစားချက်တွေကိုထွက်လာခွင့်ပေးလို့မရှိဘူးဖိထားတယ်ဖုံးထားတယ်တင်းဖုံးထားတဲ့တင်းရဲ့ခံစားချက်တွေကိုတိတိမှတ်မှတ်လက်ခံပြီးပေါ်လာခွင့်ပေးဖို့ဘယ်လိုလုပ်ရမလဲဆိုတာတင်းတယောက်သာလျှင်သိပါတယ်သူတစ်ပါးနဲ့ပတ်သက်ပြီးကိုယ်စိတ်ထဲမှာပြင်းပြတဲ့ခံစားမှုဖြစ်ရတာစိတ်ထိခိုက်သွားရတာစိတ်ပျော့သွားရတာစိတ်အားငယ်သွားရတယ်ဆိုတာတွေဘူးပေါ်တယ်လို့ပေါ်သွားတာလူတိသွားတာဟာတင့်အနေနဲ့သူတို့အပေါ်အလေးထားစိတ်ရှိပါတယ်ဆိုတာကိုပြသတာပါဒီလိုပြောလို့တင့်ခံစားချက်အမှန်တမျှကိုလူတကာသိအောင်ပြနေရမယ်လို့ပြောနေတာမဟုတ်ပါဘူးပြီးတော့လေကိုယ့်ရဲ့စိတ်ထိခိုက်သွားတဲ့ခံစားမှုကိုလက်မခံဘဲညင်းပယ်လိုက်တာသူမဟုတ်ရင်လေကိုယ့်ရဲ့ဒေါသနဲ့နာကြီးကြေကွဲမှုတွေကိုပောက်ကွဲတဲ့နည်းနဲ့ဖောက်ခွဲလိုက်တာဟာကောင်းမွန်တဲ့ကင်တွေဖြစ်ရှင်နည်းမဟုတ်ပါဘူးဆိုတာကိုသိထားဖို့လိုပါတယ်စိတ်ထဲမှာဝမ်းနည်းပူဆွေးမှုဖြစ်ပေါ်လာတဲ့အခါမှာအဲ့ဒီစိတ်ကိုအတိအမှတ်ပြုလိုက်ပြီးတော့နားလည်အောင်လုပ်ပါသူ့သဘောသူ့သဘာဝကိုကြည်ညက်သည့်အထီးသိအောင်လုပ်ပါသူ့ကိုလက်ခံလိုက်ပြီးတော့အစာချေတယ်လို့ခြေပါမတိတယ်လို့မရှိတယ်လို့မနေပါနဲ့ဖုံးဖီမထားပါနဲ့အိတ်တယောက်ဖြစ်နေတဲ့အတွက်သင်ဟာဘသူ့ကိုမှမပြောဘဲတယောက်ထဲကြိတ်ပြီးမြို့သိမ့်နေတတ်ပါတယ်အဲ့လိုမနေပါနဲ့နားလည်နိုင်မဲ့သူတယောက်ယောက်ကိုဖွင့်ပြောလိုက်ပါစိတ်ချမ်းသာရေးပညာရှင်တယောက်ယောက်နဲ့ဖြစ်ဖြစ်အတိုင်းမြင်ပါဘလောက်ပဲဝမ်းနည်းပူဆေးစရာတွေကြုံရကြုံရသင်ဟာကိုယ့်ကိုယ်ကိုသနာပြီးတော့ဘာမှမလုပ်ပဲထိုင်နေမဲ့သူမဟုတ်ပါဘူးဒါပေမဲ့ကိုကိုကိုအရေးတယူမလုပ်ပဲဒီအတိုင်းလည်းမနေသင့်ပါဘူးတင့်စိတ်ထဲမှာပူဆွေးပြီးစိတ်ဆင်းရဲနေတဲ့အခါတင့်ရဲ့ဆုံးရှုံးမှုနဲ့
သိရဲ့နာကျင်မှုကိုကားမွန်တဲ့နီးအကျိုးရှိတဲ့နီးနဲ့ပြည့်လဲအောင်လုပ်နိုင်တဲ့နီးလန်းကိုရှာတင်ပါတယ်။ကိုဘာဖြစ်နေတယ်ဆိုတာနားလေပြီးစိတ်ထဲမှာပြည့်လဲသွားသည့်ထိအောင်လုပ်ဖို့အရေးကြီးပါတယ်။သိရဲ့ထိုးဖောက်လို့မရနိုင်တဲ့မကြောမှုနဲ့ကိုကိုကိုကာကွယ်ထားတာဟာအကြောင်းရှိပါတယ်။ဒီအချိန်မှာတော့အဲ့ဒီအကြောင်းကဘာလဲဆိုတာစူးစမ်းဖို့အချိန်တန်ပါပြီလို့ပဲထင်ပါတယ်။များသောအားဖြင့်အိတ်တွေဟာလှိုက်လှိုက်လဲလဲခင်ခင်မင်မင်ဆက်ဆံတတ်ပါတယ်။လူတွေနဲ့ပျော့ပျော့ရွှင်ရွှင်နေရတာကိုလည်းနှစ်သက်ပါတယ်။ဒါပေမဲ့ဒါဟာယင်းနှီးကျွမ်းဝင်တဲ့ဆက်ဆံရေးနဲ့မတူပါဘူး။ယင်းနှီးကျွမ်းဝင်တဲ့ဆက်ဆံရေးဆိုတာနှစ်ဦးနှစ်ဖက်စလုံးကပွန့်ပွန့်လင်းလင်းနဲ့လက်ရှိုင်းနဲ့ခန်းစားချက်တွေကိုအပြန့်အလန့်ရင်ဖွင့်လို့ရတာကိုပြောတာပါ။အဲ့ဒီလိုကိုနဲ့သူနဲ့ရင်တွေကနှက်ရှိုင်းနဲ့ခန်းစားချက်တွေကိုအပြန့်အလန့်ပြောလို့ရတဲ့သူရှိဖို့လိုအပ်ပါတယ်။တင့်ရင်ထဲမှာလှိုက်စားနေတဲ့ခန်းစားမှုတွေကိုပြောဖို့အတွက်တင့်ဟာယုံကြည်စိတ်ချရတဲ့သူကိုရှာပါ။အကယ်၍တင့်မှာအဲ့ဒီလိုယုံကြည်စိတ်ချရတဲ့သူရှိပြီးသားဖြစ်နေတယ်ဆိုရင်အဲ့ဒီလူကိုဖွင့်ပြောရမှာမကြောက်ပါနဲ့။ငါဒုက္ခတွေကိုသူတို့ကကြားချင်မှမဟုတ်ပါဘူးလို့ကြိုတင်ဆုံးဖြတ်မထားပါနဲ့သူတို့ကိုလည်းအပြန့်အလန့်ဖွင့်ပြောနိုင်မှုအခွင့်အရေးပေးပါသင်ကရင်ဖွင့်ပြောနေတဲ့အခါသူတို့ဘက်ကဘာပြန်ပြောတယ်လဲဆိုတာတည်တည်ချာချာနားထောင်ပါတစ်ဖက်သက်ပြောတာမျိုးမလုပ်မိပါစေနဲ့သင်ပြောတာကိုတစ်ဖက်သားကတည်တည်ချာချာနားလေတယ်သဘောပေါက်တယ်ဆိုရင်လေအဲ့ဒါကိုတည်တည်ချာချာအတိအမှတ်ပြုလိုက်ပါသူတို့အတွက်လေထိုနီအတိုင်းပဲလုပ်ပေးပါသူတို့ကိုလည်းတင်းကနားလေပါတယ်ဆိုတာကိုသူတို့သိသွားပါစေတင်းရဲ့စိတ်ကိုအားပြန်ဖြည့်ဖို့တိတ်ဆိတ်တဲ့အချိန်လေးရအောင်လုပ်ပါအဲ့ဒါဟာ TV ထိုင်ကြည့်နေတာအစားကောင်းအသောက်ကောင်းတွေစားတောင်းနေတာကိုပြောနေတာမဟုတ်ပါဘူးကိုကိုကိုနဲ့အတူပစ္စုပန်မှာတကယ်အတူရှိနေဖို့အချိန်ကိုရအောင်ယူတတ်တာယူယူကိစ္စလေးတွေကိုလုပ်ပြီးစိတ်ပါလက်ပါနေလိုက်ဖို့အချိန်ကိုရအောင်ယူတတ်တာကိုပြောနေတာဖြစ်ပါတယ်။တင်ဟာအိတ်ဖြစ်တဲ့အတွက်တင့်အနာကဲ့ရံမှရှိတဲ့နိုင်စီကအကြံဉာဏ်တိတိလေးတွေကိုယူတတ်ရင်လည်းအင်မတန်ကောင်းပါတယ်။နောက်တစ်ခုကသဘာဝတရားကြီးနဲ့လည်းနှီးဆက်အောင်နေပါ။တရားစခန်းမှာရှည်ဆုံးတတ်မှထိုင်မဲ့သူဟာတင့်လိုလူမဖြစ်နိုင်ပါဘူး။ဒါပေမဲ့တိတ်တိတ်ဆိတ်ဆိတ်နေပြီးစိတ်ကိုစူးစီးထားတတ်တဲ့အကျင့်တတိနဲ့ကိုယ်စိတ်ကိုသိပြီးနေတဲ့အကျင့်နဲ့သိနေတဲ့စိတ်ကိုပြန်သိနေအောင်လေ့ကျင့်တာဟာသိရဲ့စိတ်ပင်ပန်းမှု stress level ကိုလျှော့ချဖို့အတွက်အလွန်တရာအထအကူရပါတယ်။သင်အလုံးဟာအရေးကြီးပါတယ်။တစ်ချိန်တည်းမှာပဲသင်မိသားစုနဲ့သင်မိတ်ဆွေတွေကလည်းသင်ကိုလိုအပ်နေကြပါတယ်။တင်ကသူတို့အတွက်စေတနာနဲ့စိတ်ပါလက်ပါအားကျွမ်းတက်လှုပ်ပေးတတ်တာကိုသူတို့ကတန်မိုးထားကြပါတယ်။အဲ့ဒီလိုအားကျွမ်းတက်စေတနာပါပါလှုပ်ပေးတတ်တော့ညာလဲပဲ။တင်ဟာအလုတ်ကိုတီလာအောင်လုပ်နေတယ်ဆိုရင်တော့တင်ဟာသူတို့အတွက်ထိရောက်တဲ့အထအကူကိုပေးနိုင်တဲ့သူဖြစ်တော်မှာမဟုတ်တော့ပါဘူး။နောက်ပြီးတော့လဲတင်ဟာအလုတ်လုပ်တဲ့နေရာမှာတည်းအရှိန်အဟုန်ပြင်းပြင်းနဲ့လှုပ်တတ်တာမဟုတ်ပါဘူး။တခြားကိစ္စတွေမှာလည်းအရှိန်အဟုန်ပြင်းပြင်းနဲ့လှုပ်တတ်ပါရဲ့။အဲ့ဒါဟာသင်ရဲ့မကောင်းတဲ့အကျင့်ဆိုးကြီးတစ်ခုပါ။အိတ်တွေရဲ့အကျင့်အတိုင်းပါပဲ။ဘယ်အရေးကိစ္စမှာဖြစ်ဖြစ်လူမှုရေးမိသားစုအရေးတငယ်ချင်းအပေါင်းအသင်းအရေးဘလို့အရေးကိစ္စမျိုးမှမဆိုသင်ဟာအားကိုတွန်ထက်ပြီးလှုပ်တတ်တဲ့အကျင့်ရှိပါရဲ့။အကယ်၍တင်ဟာအလုတ်ဖက်မာရောမိသားစုဆက်ဆံရေးဖက်မာရောကိုယ့်ရဲ့အားကိုတွန့်ထက်ပြီးအရှိန်အဟုန်ပြင်းပြင်းနဲ့လှုပ်တက်ကြိုက်တက်ပြောတတ်ဆိုတတ်တဲ့အကျင့်ကိုနည်းနည်းလေးထိန်းထားနိုင်မယ်ဆိုရင်တင်အသက်ရှည်ရှည်နေရဖို့အထောက်အပံ့ဖြစ်ပါလိမ့်မယ်တင်ဘဝကိုနက်နက်နဲနဲတိတ်တိတ်မွေ့မွေ့နေထိုင်နိုင်ဖို့လေအထောက်အပံ့ဖြစ်ပါလိမ့်မယ်နောက်တစ်ခုအရေးကြီးတာကအဲ့ဒီလိုအရှိန်အဟုန်ပြင်းပြင်းနဲ့အားကိုတွန့်ထဲပြီးလှုပ်ဖို့လိုအပ်နေတဲ့ခံစားချက်နဲ့ပတ်သက်ပြီးကိုကိုကိုမိခွန်လေးတွေမိပါအဲ့ဒီလိုအပ်နေတဲ့ခံစားချက်ကဘယ်အရင်အမြစ်ကနေလာနေတာလဲတင်ရောတင်ဘဝကြီးရောဟာအဲ့ဒီလိုပြင်းပြင်းပြပြအရှိန်အဟုန်နဲ့မသွားရင်
ဘာဖြစ်သွားမယ်လို့ထင်နေသလဲဒီမိကုံးလေးတွေမိပြီးရူးရူးတသားဖြည့်ကြည့်ပါငါ့ကိုပြစ်ပယ်လိမ့်မယ်လို့ထင်နေတဲ့သိရဲ့မျောလင်းချက်ကိုကို့ဘာသာသိအောင်လုပ်ပါလူတွေကငါ့ကိုမနှစ်သက်လောက်ဘူးလို့ထင်နေတတ်တာဘလောက်များသလဲဆိုတာသတိထားကြည့်ပါပြီးတော့သူတို့ကကို့ကိုနှစ်သက်မှမဟုတ်လောက်ဘူးလို့ကြိုးတွေးထားပြီးအဲ့ဒီမနှစ်သက်တာကြီးဖြစ်မလာအောင်တားဆီးခြင်းနဲ့စိတ်နဲ့ကြိုးစားနေတာဘလောက်များသလဲဆိုတာလေသတိထားကြည့်ပါသင်မှာအဲ့ဒီခံစားချက်ကနောက်ခံအနေနဲ့တစ်ချိန်လုံးရှိနေတတ်ပါတယ်။ကိုယ်စိတ်ထဲမှာလူတွေနဲ့ရင်းနှီးလို့မရဘူးလို့ခံစားရတာလူတွေနဲ့နီးနီးဆက်ဆက်မရှိဘူးလို့ခံစားရတာတွေရဲ့စိတ်မြင့်အကြောင်းရင်းကနောက်ခံအနေနဲ့အဲ့ဒီခံစားချက်ကြီးရှိနေလို့ပဲဖြစ်ပါတယ်။ရည်ရှိမှအဲ့ဒီလိုခံစားနေတာကြောင့်သင်ဟာစိတ်တူနေတတ်တယ်။ဒေါသဖြစ်နေတတ်ပါတယ်။ကိုကိုပယ်ချနေတယ်လို့အဆက်မပြတ်ခံစားနေရရင်မုန်းတိတဲ့စိတ်နာကြီးတဲ့စိတ်ဖြစ်မယ်ဒေါသလေးဖြစ်နေမယ်ဆိုတာအစမ်းတကျမဟုတ်ပါဘူးတူတူကိုကိုလူတိုင်းဒီလိုပဲဖြစ်မှာပါပဲကိုအနေနဲ့သူတို့ကငါ့ကိုပြစ်ပယ်နေတယ်လို့ကြိုတင်ဆုံးဖြတ်ပြီးခံစားနေရလို့စိတ်တူတူနဲ့မန်ကိုတင်ပြီးမောင်းတင်ထားတဲ့လူကြီးဖြစ်နေတာဟာလေတစ်ဖက်သားကိုတကယ်ပဲပြစ်ပယ်တော့လို့အချက်ပြနေတယ်လို့ဖြစ်နေနိုင်ပါတယ်လူတွေကကိုကိုအဲ့ဒီလိုပြစ်ပယ်စရာကောင်းနေသူလို့အထိပယ်ကောက်လိုက်တယ်ဆိုရင်လေအဲ့ဒါဟာလူတွေကိုယ်တိုင်မှာချုပ်ရင်းချက်ရှိနေလို့ရင်လဲဖြစ်ရမယ်သူမဟုတ်ရင်လဲကိုကကိုကိုကိုကာခွေတာများလွတ်နေတာလေဖြစ်ရင်ဖြစ်ပါလိမ့်မယ်တတိနဲ့ကိုစိတ်ကိုကိုတည်တဲ့အကျင့်ကိုအလေးအကျင့်လုပ်လာလို့တတိနဲ့နေတာကိုတဖြည်းဖြည်းအကျင့်ရလာတဲ့အခါမှာစိတ်ထဲမှာအရေးအသွေးတစ်မျိုးရှိလာပါတယ်။တတိတမာတိကြောင့်စိတ်ကကြစ်လည်လာတယ်။လုံလုံဆီဆီဖြစ်လာတယ်။အတွေးတွေများပြီးပြက်နေတဲ့စိတ်ဖွာရကျဲနေတဲ့စိတ်မဟုတ်တော့ဘူး။ကိုကိုကိုပိုတိလာတဲ့အတွက်ကြောင့်ကိုကိုကိုတန်ဖိုးရှိတယ်လို့လည်းခံစားရတယ်။စိတ်ထဲမှာအားငယ်စိတ်တင်ငယ်စိတ်နေလာတယ်။လူတွေအထင်ကြီးတာအထင်သေးတာတွေကိုလည်းအမြော့အမြင်ရှိလာတယ်။ချီမနာကဲ့ရဲ့ဓာရီအပေါ်မှာလေတိတ်မတုံလို့တော့ဘူးစိတ်ကတည်ငြိမ်ပြီးအကောင်းမြင်လာတယ်အဲ့ဒီလိုကိုကိုကောင်းတာပြောသည်ဖြစ်စေစိုးတာပြောသည်ဖြစ်စေဘာပဲပြောပြောလက်ခံနိုင်တဲ့စိတ်ခံနိုင်ရရှိတဲ့စိတ်ကိုရလာမယ်ဆိုရင်လူတွေနဲ့ဆက်ဆံရေးမှာစိတ်ချမ်းသာမှုပိုရလာပါတယ်ဒါကြောင့်တတိနဲ့နေပါကိုစိတ်ကိုကိုတည်အောင်လုပ်ပါtype 9ငိမ့်ချမ်းမှုကိုဖန်တီးသူ9တွေဟာငိမ့်ငိမ့်ချမ်းချမ်းအေးအေးဆေးဆေးနေထိုင်တတ်ကြတဲ့သူတွေဖြစ်တယ်။တက်တောင့်တတားလေးနေတတ်တယ်။ကိုကိုကိုထင်ပေါ်အောင်မလုပ်ဘူး။နေရမလိုချင်ဘူး။ဂုံမလိုချင်ဘူး။ကိုကိုကိုမိမိန်ထားတတ်တယ်။လူတွေတတိထားမိအောင်မလုပ်ဘူး။လက်ခံလွယ်တယ်။နာယူလွယ်တယ်။ပြုပြင်ပြောင်းလဲရတာလွယ်ကူတဲ့သူတွေဖြစ်ပါတယ်။လူတွေကိုအားပေးနှစ်သိမ့်မှုတွေပေးတတ်တဲ့သူတွေစိတ်အားတက်အောင်ပြောဆိုတတ်တဲ့သူတွေဖြစ်ကြပါတယ်။သူတို့ဟာခင်မင်စရာကောင်းကြတယ်။မြင့်လူစရာကောင်းကြတယ်။ကိုကိုကိုကြည်နဲ့နေတတ်တဲ့သူတွေဖြစ်တယ်။ပြဿနာမရှာတတ်ဘူး။ပြဿနာကိုမဖန်တီးဘူး။ဘာပဲဖြစ်လာဖြစ်လာစိတ်ကိုဖြည့်တတ်အောင်ထားပြီးအေးအေးလူလူနေတတ်တဲ့သူတွေဖြစ်ပါတယ်။ရေဘူးရအားဖြင့်ရေဘူးရအားဖြင့်နိုင်တွေဟာစိတ်ရှိတယ်တီးခန့်တယ်စိတ်အပြောင်းအလဲသိမ့်မများဘူးစိတ်ကိုပုံမှန်ထားပြီးနေတတ်တယ်အလွန်ကြီးဝမ်းနေဝမ်းသာဖြစ်နေတာမရှိဘူးတက်တောင့်တက်တာအေးအေးဆေးဆေးလှုပ်တက်ကြိုက်တတ်တယ်ပူပူလောင်လောင်မလှုပ်တတ်ဘူးပူပူလောင်လောင်မနေတတ်ဘူးလက်ခံလွယ်တယ်နာယူလွယ်တယ်ပြုပြင်ပြောင်းလဲရတာကိုလွယ်လွယ်ကူကူလုပ်နိုင်တယ်စိုးစုံမရလွယ်ကူတဲ့သူတွေလည်းဖြစ်ပါတယ်သူတို့ရဲ့စိတ်ရောကိုယ်ရောမှာတင်းကျပ်တဲ့သဘောတင်းမာတဲ့သဘောမရှိဘူးသူများတွေကကိုကိုဘလို့ထင်နေတယ်လဲဆိုတာမျိုးကိုလည်းတွေးမနေတတ်တဲ့သူတွေဖြစ်ပါတယ်သူတို့ဟာရှက်ကူးရှက်ကန်းလည်းဖြစ်မနေတတ်ကြပါဘူးသူတို့ကိုကြည့်ရတာခင်မင်းနှစ်လိုပဲကောင်းနေတတ်တယ်သူတို့နဲ့ပတ်သက်သမျှဟာရိုးရယ်ရှင်းနေမရှုပ်ထွေးဘူးမစံပြဘူးရောင်ရဲတတ်တယ်သူများကိုနေသားထိုင်သားရှိအောင်နေထိုင်လုပ်ကိုင်းပြောဆိုတတ်တယ်။
ကျုံလာသည်များဖြစ်လာသည်များဘာကိုပဲဖြစ်ဖြစ်အသေးအမွှလေးကအစားအကောင်းအဖြစ်နဲ့ခံစားတတ်တယ်။သူတို့ချစ်တဲ့သူခင်တဲ့သူမြင်နိုးတဲ့သူကိုအမွန်တင်နေတတ်တယ်။နိုင်တွေပြဿနာရှိနိုင်သောအခြေအနေနိုင်တွေဟာဘာမှမခံစားရအောင်နေတဲ့အခါမှာပြဿနာရှိလာပါတယ်။ခံစားမှုကင်းမဲ့ပြီးထုံထိုင်းနေတဲ့အခြေအနေနဲ့ဝမ်းနည်းစရာနဲ့တွေ့လဲဝမ်းမနည်းဘူး။ဝမ်းသာစရာနဲ့တွေ့လဲသိဝမ်းမသာဘူး။ဘာခံစားချက်မှမရှိသလိုဖြစ်နေတဲ့အခါမှာပြဿနာရှိလာတတ်ပါတယ်။သူတို့ကိုသူတို့နှိမ့်တာအောင်စိတ်ဖြည့်ပြီးအေးအေးလူလူနေတယ်။အနာဂတ်မှာတွေ့ရမယ့်အခက်အခဲနဲ့အန္တရာယ်ကိုကြိုတွေးပြီးမနေချင်ဘူး။ကောင်းပါပါ။အဆင်ပြေမှာပါလို့သဘောထားချင်တယ်။မယုံသင်ကမဖြစ်တတ်ဘူး။ယုံရပါတယ်ဆိုပြီးတော့ယုံကြည်ထားလိုက်ချင်တယ်။ကိုတော်သားကိုကိုသတိမပြုမိဘူးစိတ်ထဲမှာမကြည်မနှက်ဖြစ်နေတာစိတ်ဆိုးနေတာဒေါသဖြစ်နေတာကိုမသိဘူးအမှုမဲ့အမှတ်မဲ့နေတတ်တယ်သတိမထားတတ်ဘူးစူးစူးဆိုက်ဆိုက်လ ీల ာတတ်တဲ့သဘောမရှိဘူးမဆက်စုတတ်ဘူးမကြည်နှက်တာတခုရှိရင်ဘာမှမပြောဘဲမြုံပြီးတော့နေတယ်စကားမပြောတော့ဘူးလက်တွေမဆန်ဘူးမဖြစ်ဖြစ်အောင်စူးစမ်းအားထုတ်ရတာကိုမလုပ်ချင်ဘူးလက်လျှော့တတ်တယ်သူဟာသူဖြစ်လာတာလေးကိုအသာလေးလက်ခံလိုက်ခြင်းနဲ့ခေါင်းမာလာတယ်ပြုပြင်မှုပြောင်းလဲဖို့မလွယ်တော့ဘူးဆိုတာမျိုးတွေဖြစ်လာရင်သူတို့မှာပြဿနာတွေများလာနိုင်ပါတယ်အကောင်းဆုံးအခြေအနေနိုင်တွေဟာသူတို့ရဲ့အကောင်းဆုံးအခြေအနေကိုရောက်တဲ့အခါမှာသူတို့ကိုသူတို့တတိနဲ့ကြည်တက်လာတယ်ငါဘာတွေဖြစ်နေလဲဘာတွေခံစားနေရလဲဘာတွေကိုကြောက်နေသလဲဘာတွေကိုစိုးရိမ်နေတတ်တယ်လဲဆိုတာသိနေတယ်။တက်ကြွလှုပ်ရှားမှုလည်းရှိလာတယ်။ထထကြွကြွရှိတယ်။လုံလဝရိယလည်းရှိတယ်။အနာဂတ်ကိုကြိုတွေးပြီးကြိုတင်ပြင်ဆင်ထားနိုင်တယ်။ဖြစ်လာမယ့်အခြေအနေကိုစောင့်ပြီးထိုင်မနေဘူး။ဘာဖြစ်လာနိုင်လဲဆိုတာကြိုတင်တွေးနိုင်ပြီးကြိုတင်ပြင်ဆင်ထားနိုင်တဲ့သူတွေဖြစ်လာပါတယ်။အတိုင်းအဝိုင်းချင်းချင်းလေးနဲ့လူနည်းနည်းလေးကိုသာပေါင်းသင်းဆက်ဆံတာမျိုးမလုပ်တော့ဘူး။မိတ်ဆွေတွေအပေါင်းအသင်းတွေအများကြီးနဲ့တိုင်တိုင်ဝိုင်းဝိုင်းနေတက်လာတယ်။အကောင်းဆုံးအခြေအနေမှာရှိနေတဲ့နိုင်တွေဟာဆွေးကောင်းနေဆွေးမြေတယ်။ဘာပဲလုပ်လို့ပြတ်တောင်းပြတ်တာမလုပ်ဘူး။ဝရိယကိုမှတ်မှန်ထားပြီးပုံမှန်နေသွားတယ်။သူတို့နဲ့ထိတွေ့ဆက်ဆံရတဲ့သူတွေဟာသူတို့နဲ့ဆက်ဆံရတာမှာစိတ်သက်သာရရစေတယ်။သူတို့မှာဟန်လုံနေတာမရှိဘူး။ပင်ကိုအတိုင်းပဲပြုမှုပြောဆိုဆက်ဆံတတ်တယ်။စိတ်ကူးစိတ်တန်းကောင်းကြတယ်သူတို့ကိုကြည်လာရင်ဘယ်သောအခါမှဖြစ်ဖြစ်ငြိမ်သက်ပြီးကြည်လင်အေးချမ်းနေတတ်တယ်အမှုအရာရွှင်လန်းပြီးသွက်လက်တယ်လေးလေးကန်ကန်နဲ့စိတ်မပါသလိုအမှုအရာမျိုးမရှိဘူးလူတွေကိုခင်ခင်မင်မင်ရင်းရင်းနှီးနှီးဆက်ဆံတတ်တယ်သူတို့ကိုခင်မင်ရင်းနှီးဖို့လဲလွယ်ကူတယ်လှိုက်လဲတယ်ပြင်းပြထက်တန်တဲ့အာယုံခံစားမှုလဲရှိလာတယ်နိုင်မှန်သိတာစေသောအချက်များနိုင်တွေဟာငြိမ်းချမ်းနေတာကိုကြိုက်တယ်ညီညွတ်မျှတနေတာကိုကြိုက်တယ်အပေးအယူတက်ပြီးစီစီလုံးလုံးနဲ့နေရတာကိုကြိုက်တယ်အားလုံးအတွက်ထည့်စင်စားပြီးတစိတ်သေးတဝန်းနဲ့ဖြစ်နေရတာကိုကြိုက်တယ်ဆိုတဲ့နေရာမှာစံပြပါပဲသူတို့ဟာတက်တာတက်တာအေးအေးစီစီနေတတ်တဲ့သဘာဝရှိပြီးစိတ်ပိုင်းဆိုင်ရာတည်ငြိမ်တဲ့သူတွေဖြစ်ပါတယ်ဝမ်းနေဝမ်းသာမများတတ်ဘူးစိတ်အပြောင်းအလဲမများတတ်ဘူးသူတို့ဟာကိုကိုကိုနဲ့ပတ်သက်ပြီးသိရမှာကိုကြောက်နေတာမရှိဘူးသူတို့စိတ်ထဲမှာဖြစ်သည်များအကုန်လုံးကိုလက်ခံနိုင်ဖို့မကြောက်မရွံ့ကြည့်ဖို့ကိုကိုကိုလမ်းဖွင့်ထားတယ်ဘာပဲဖြစ်ဖြစ်ကိုအကြောင်းကိုအမှန်အတိုင်းသိချင်တယ်ဆိုတဲ့စိတ်လေးရှိတယ်သူတို့ဟာဘာမှအထုတလဲလိလာတင်ယူနေရတာမဟုတ်ဘဲနဲ့ပင်ကိုတဘာဝကကိုကြည်လင်အေးချမ်းတဲ့တဘာဝရှိနေပါတယ်သူတို့ဟာကိုကိုကိုစိတ်ရှိတယ်ကိုကိုကိုယုံကြည်တယ်လူအများနဲ့ဆက်ဆံရေးမှလည်းသူတို့ဟာပွင့်လင်းမြင့်သားတဲ့သဘောထားရှိတယ်သူတပားကိုလည်းစိတ်ရှိတတ်တယ်ယုံကြည်တတ်တယ်စိတ်ချတတ်တယ်သူတို့ရဲ့ပွင့်လင်းတဲ့သဘောထားလမ်းဖွင့်ထားတဲ့သဘောထားကသူတို့ဘဝကိုသူတို့နေရတာမှာသက်တောင့်သက်သာဖြစ်နေစေတယ်ဒီလိုသဘောထားရှိနေတဲ့အတွက်ကြောင့်ပြင်ပလောကကြီးနဲ့ဆက်ဆံတဲ့နေရာမှလည်းတတောင်တတာရှိနေစေတယ်အကျိုးဆက်အနေနဲ့
လူတွေဟာသူတို့အနာမှာနေရတာတက်တောင့်တက်တာဖြစ်ကြပါတယ်သူတို့ဟာတကယ်စစ်စစ်မှန်မှန်ကိုပဲစိတ်ထားကောင်းကြတယ်သူတို့ကိုမြင်ရတဲ့သူရဲ့စိတ်ကိုကြည်လင်လန်းဆန်းစေသွားတယ်ဟန်မဆောင်တဲ့အမှုအရာတွေရှိကြတယ်သူတို့ရဲ့အေးချမ်းတဲ့ဟန်ပန်အမှုအရာကြောင့်သူတို့ဟာသူတပားကိုတက်တောင့်တက်တာဖြစ်နေစေဖို့စိတ်ချမ်းသာစေဖို့ရွှင်လန်းစေဖို့အရေးအသွေးတွေရှိနေပါတယ်အခက်အခဲတွေများနေတဲ့အခြေအနေနဲ့စိတ်ကိုပင်ပန်းနွမ်းလျားစေတဲ့အခြေအနေမျိုးတွေမှာသူတို့ရှိနေရင်လူတွေကိုစိတ်သက်သာမှုရသွားစေတဲ့လွှမ်းမိုးနိုင်စွမ်းလည်းရှိတယ်စိတ်ဆင်းရဲစရာတွေများနေပြီးတော့ကျင်းနေကြက်ထဲရောက်နေတဲ့အခြေအနေမျိုးမှာသူတို့ရောက်လာတယ်ဆိုရင်လူတွေဟာစိတ်ချမ်းသာမှုစိတ်သက်သာမှုရသွားကြပြီးလန်းဆန်းသွားကြတယ်သူတို့ဟာမိษွေတငယ်ချင်းတွေကိုပုံမှန်စိတ်ထားနဲ့ပုံမှန်ခင်မင်မှုနဲ့တသမတ်တည်းခင်မင်တတ်တဲ့သူတွေဖြစ်ပါတယ်။ဒါအပြင်တငယ်ချင်းမိษွေတွေကိုလိုအပ်ရင်ကူညီထောက်ပံ့မှုပေးနိုင်တဲ့သူတွေလည်းဖြစ်ပါတယ်။တငယ်ချင်းတွေမိษွေတွေရဲ့ဒုက္ခတွေအခက်အခဲတွေကိုအပြစ်တင်တာမျိုးမလုပ်ဘဲနဲ့နားထောင်ပေးနိုင်စွမ်းရှိတယ်။တငယ်ချင်းတွေမိษွေတွေမှာကောင်းတာတွေအဆင်ပြေတာတွေဖြစ်နေရင်လေထက်တူဝမ်းသာတတ်တယ်မုဒိတာစိတ်ဖြစ်တတ်တယ်လုပ်ငန်းခွင်မှာဆိုရင်လူအများနဲ့စုပေါင်းလုပ်ရတဲ့အလုပ်တွေမှာတဦးနဲ့တဦးဖြစ်စေအုပ်စုတစ်ခုနဲ့တစ်ခုဖြစ်စေအဆင်မပြေမှုတွေရှိတဲ့အခါမှာအဆင်ပြေသွားအောင်ညှိနှိုင်းပေးနိုင်စွမ်းရှိတယ်စိတ်ဆက်ပြန့်ပြေးပြီးတဲ့နေရာမှာနိုင်တွေဟာအင်မတန်အရေးအချင်းပြေးသွားတဲ့အကောင်းဆုံးပြန့်ပြေးရေးသမားတွေဖြစ်ကြပါတယ်နိုင်တွေဟာစိတ်ကူးစိတ်တန်းလေးအင်မတန်ကောင်းကြတယ်။တီထွင်ပြီးတော့စမ်းသစ်ပြီးတော့ပို့ပြီးတော့ကောင်းအောင်လုပ်နိုင်စွမ်းရှိတယ်။သူတို့ဟာသူတို့ဘလို့လူပါဆိုတော့သူတို့ကိုသူတို့ဖော်ပြတဲ့နေရာမှာစကားလုံးမပါဘဲနဲ့ဖော်ပြရတာကိုလည်းကြိုက်တယ်။သူတို့ပြောနေရင်ပျော်စရာတခြင်းလေးဆိုရင်လည်းဆိုနေမယ်။နားထောင်ရင်လည်းနားထောင်နေမယ်။စိတ်မကောင်းဖြစ်နေရင်အယောင်မိုင်းနဲ့အဝတ်အစားကိုရွေးချယ်ဝတ်မယ်ဆိုတာမျိုးလုပ်လေရှိတတ်ပါတယ်။သူတို့ဟာတခုခုကိုကြည့်တဲ့အခါမှာခြုံငုံပြီးမြင်တတ်တဲ့အမြင်မျိုးရှိတယ်။ဆက်ဆက်မှုမရှိဘူးလို့ထင်ရတဲ့စိတ်ကူးတွေအဖြစ်အပျက်တွေမှာဆက်ဆက်မှုရှိနေတာကိုသူတို့မြင်နေ။အရာရာတိုင်းဟာကြီးမားတဲ့အရာကြီးတစ်ခုရဲ့အစိတ်အပိုင်းလေးတွေဖြစ်နေတယ်ဆိုတာကိုမြင်ရတယ်။တခုနဲ့တခုဆက်ဆက်မှုရှိနိုင်တာကိုလည်းသတိထားပြီးကြည်တံမြင်တတ်တယ်။သူတို့နားလည်ထားတာကအခြေခံအပြင်ကမ္ဘာလောကကြီးမှာအရာရာတိုင်းဟာဆက်ဆက်နေတယ်။အရာရာတိုင်းဟာတခုတည်းရဲ့အစိတ်အပိုင်းတွေကြီးပဲဖြစ်တယ်။အားလုံးပေါင်းလိုက်ရင်တခုတည်းဖြစ်နေတယ်။တခုချင်းဟာပြီးပြည့်စုံတဲ့သဘာဝမိခင်ကြီးရဲ့အစိတ်အပိုင်းတွေဖြစ်တယ်လို့နားလည်ထားတယ်။သူတို့ဟာရှုထောင့်တွေအမြင်တွေနဲ့ပတ်သက်တာကိုလေ့လာနေတာဖြစ်စေ။မတူတဲ့လူမျိုးစုတွေအကြောင်းလေ့လာနေတာဖြစ်စေ။မတူတဲ့အမှုပညာအမျိုးမျိုးကိုလေ့လာနေတာဖြစ်စေ။မတည်မမြတ်ဖြစ်နေတဲ့မိသားစုတွေကြားမှာဝင်ပြီးဖြန့်ပြေးပြတာဖြစ်စေပြုလုပ်ရတဲ့အခါမှာအရာရာတိုင်းနဲ့လူတိုင်းကိုညီညွတ်မျှတာတဲ့ပေါင်းစည်းမှုတစ်ခုစီကိုဆက်ရောက်သွားအောင်လုပ်နိုင်နေ။အတူချုံအဖြစ်ပြောရမယ်ဆိုရင်နိုင်တွေဟာအစဉ်အမြဲထာဝရအကောင်းမြင်သမားတွေဖြစ်ပါတယ်။လူတွေအပေါ်မှာလေလူတွေရဲ့ကောင်းကွက်တွေကောင်းတဲ့အချင်းအရာတွေကိုပဲယုံကြည်ခြင်းနဲ့အဆိုးကိုမမြင်ချင်ဘူးလူတွေကိုအကောင်းဘက်ကပဲမြင်ချင်တယ်ကိုကိုကိုအတွက်လည်းအကောင်းဆုံးကိုပဲမျှော်လင့်ချင်တယ်လူတွေရဲ့ဘဝအဖြစ်အပျက်ဇလန်းတွေမှာဆိုရင်လေတိတပံတက်သဆုံးပျော်ရွှင်စွာနေထိုင်သွားကြလေတတိဆိုတဲ့ဇက်သိန်းကိုပဲမျှော်လင့်နေစိတ်ဓာတ်နဲ့အသိဉာဏ်မြင်မှပြီးရင့်ကျက်မှုရှိတဲ့နိုင်တွေဟာဘဝမှာပါကြီးဖြစ်လာဖြစ်လာနောက်ဆုံးတော့စိတ်ချမ်းချမ်းသာသာနေသွားကြတယ်လို့ဖြစ်အောင်ကြိုးစားတယ်။ဒါပေမဲ့တာမန်အစ်စ်နိုင်တွေကတော့ကံကောင်းရင်တော့ရမှာပေါ့။လူကျင်နာရှိရင်ဖျားမှာသွားပြီးဆူတောင်းလိုက်မှာပေါ့ဆိုပြီးအဲ့ဒီနေရာမှာရင်ရက်သွားတတ်တယ်။သူတို့လူလူကတော့အမဲလူလူအကြီးအကျယ်စိတ်ပြတ်နေရပါလိမ့်မယ်။ဒီလိုတာမန်အစ်စ်နိုင်တွေဟာသူတို့ဘဝကိုတတရရလေးဖြစ်ဖို့နဲ့မရှုပ်ထွေအောင်ထားဖို့ကိုဦးစားပေးတယ်။သူတစ်ပါးကိုလည်းစိတ်ကူးရင်အကောင်းမြင်နေသူတို့ဘဝဟာမိသားစုနဲ့လဲတပေါင်းနေတငယ်ချင်းတွေနဲ့လဲတပေါင်းနေအဲ့ဒီလိုတပူးတဲ့တပေါင်းနေစိတ်တန်းနေမိသားစုကိုရောတငယ်ချင်းတွေကိုရောဆက်ဆံတတ်တယ်မိသားစုအပေါ်တော်၎င်း
အရင်နှီးဆုံးတငယ်ချင်းတွေအပေါ်တော့လကားသဘောထားမတိုက်ဆိုင်တာတွေလုပ်မိမှာဆိုတဲ့အတွက်တာမန်အစ်စ်နိုင်တွေဟာသူတို့သဘောထားတွေကိုမြုံထားလိုက်တတ်တယ်။သူတို့ရဲ့ခံစားချက်တွေတုံ့ပြန်မှုတွေကိုမပြမိအောင်မြုပ်သိပ်ပြီးတော့ထားလိုက်တယ်။ပြဿနာမဖြစ်ချင်ဘူးဆိုတဲ့သဘောနဲ့သူတို့ကိုသူတို့နှီးပေါင်းစုံနဲ့ဖိထားတယ်။အဲ့ဒီလိုကိုအရေးကိုကိစ္စနဲ့ပတ်သက်ပြီးတော့မပြောဘဲနဲ့မြုပ်သိပ်ထားတော့လေပဲ။သူတပါအရေးသူတပါကိစ္စနဲ့ပတ်သက်လာရင်တော့ရေရေတင်တင်ပွန့်ပွန့်လင်းလင်းကြားဝင်ပြီးပြောရဲဆိုရဲတယ်။သူတပါအချိုးကိုစူးစမ်းပြတတ်တယ်။ဒါပေမဲ့ကို့ကိုချိုးကိုပြောဖို့ကို့ခံစားချက်အစ်စ်အမှန်ကိုထုတ်ဖော်ပြောဖို့ကြတော့ဝင်လေးနေတတ်တယ်။ငြိမ်းချမ်းနေတဲ့အခြေအနေကိုထိန်းထားနိုင်ဖို့အတွက်နိုင်တွေဟာသူတို့မကျေနပ်တာတွေစိတ်ဆိုးစိတ်ပြက်နေတာတွေအများကြီးကိုမပြမီပဲထားနိုင်ဖို့စူးစမ်းပါတယ်။သူတော်လေးတွေ့ဝိုက်တဲ့နီးနေတော့ပြတတ်ပါတယ်အဲ့ဒါဟာအစာအသောက်တွေလွန်လွန်ကဲကဲစားတော့တာမျိုးနိုင်ပေါင်းများစွာတီဗီထိုင်ကြည့်နေတာမျိုးလဲလုပ်တတ်တယ်ဘာကြောင့်သူတို့ဒီလိုလုပ်တတ်တာလဲဆိုတော့သူတို့အတွက်ပို့ပြီးနှစ်သက်စရာကောင်းတဲ့ပို့ပြီးတက်တောက်တက်တာဖြစ်တဲ့ခံစားမှုကိုဖြစ်စေတဲ့နောက်လောကတစ်ခုတည်းကိုဝင်ရောက်ပြီးထွက်ပြေးလွတ်မြောက်သွားခြင်းလိုပဲဖြစ်ပါတယ်သူတို့မှာခံစားနေရတဲ့စိတ်တင်းကျပ်မှုတွေသူတို့ကိုအလေးခယူမပြုတ်ပဲထားတာတွေပေါ့ပေါ့တင်တင်စော်ကားမော်ကားလှုပ်တာတွေကိုသူတို့ဘလို့ခံစားရတယ်ဆိုတာမပြခင်တက်နိုင်သလောက်အောင်ဤပြီးတော့ချုပ်တီးပြီးနေတယ်ဒါပေမဲ့သူတို့ရဲ့ဒေါသနဲ့မကျေနပ်မှုတွေကိုအောင်ဤမြို့သိမ့်ထားရတာကြာလွန်သွားတဲ့အခါမှာနိုင်တွေဟာရုတ်တရက်ကြီးထဖောက်ခွဲတတ်တယ်မထင်မှတ်တဲ့အချိန်မှာမထင်မှတ်ပဲဗျုံးငနေပေါက်ခွဲသွားတတ်တယ်သူတို့ဖြစ်ပုံကသူတို့ဒေါသကအခုပဲမိုးပေါ်ကကျလာတဲ့အတိုင်းပါပဲစိတ်ထဲမှာရှိတာတွေကိုထုတ်ဖော်ပြလိုက်ပြီးတဲ့နောက်မှာသူတို့တွေးတတ်တာကမုံတိုင်းကတော့ပြီးသွားပြီအခြေအနေကအရင်အတိုင်းပြန်မဖြစ်တော့ဘူးပုံမှန်နေရာကိုပြန်ရောက်မှာမဟုတ်တော့ဘူးလို့တွေးတယ်ပြောင်းလဲသွားတဲ့အခြေအနေကြောင့်ဖြစ်လာနိုင်ခြေရှိတဲ့အစစ်မပြေမှုတွေဟာသူတို့ရဲ့တက်တောင့်တက်တာဖြစ်မှုနဲ့စိတ်ရဲ့ညှိကျမှုကိုထိခိုက်နိုင်တယ်လို့ဆိုရင်စိတ်ဖြစ်တဲ့အတွက်တာမန်အဆင့် average 9တွေဟာမထုံတက်တေးအမှုအရာနဲ့ခက်အေးအေးနေလိုက်တယ်။စကားတွေအများကြီးမပြောတော့ဘူး။သိရရနော်နော်လည်းမနေတော့ဘူး။အဲ့ဒီလိုအခါမှာသူတို့ဟာသူတို့ကိုသူတို့တက်တောင့်တက်တာဖြစ်စေတဲ့လုံနေကြအလုပ်တွေအကျင့်ပါနေတဲ့စိတ်ဖြည့်စရာတွေထဲမှာစိတ်ကိုနှစ်ထားလိုက်တယ်။တနေ့ကုန်အလုံးမများများအောင်နေလိုက်တယ်။ဒီလိုနီးနေမီးဖြောက်လို့ရဖို့ကိုစူးစမ်းနေတတ်ပါတယ်။ဒါပေမဲ့သူတို့ဒီလိုလုပ်တတ်တာဟာကြာလေလေသူတို့အနေနဲ့တိတိကျကျဆုံးဖြတ်ပြီးလုပ်ရမယ့်အလုပ်တွေလုပ်ဖြစ်ဖို့ ਨੇ သူတို့ဖြစ်ချင်တာလိုချင်တာကိုအတိတ်ပဲရှင်းရှင်းလင်းလင်းနဲ့ပြောပြဖို့ကိုပူပြီးခက်ခဲလာလေလေဖြစ်လာတတ်ပါတယ်။ဖြစ်ခဲ့တဲ့ကိစ္စကိုအစဉ်အပြေဆုံးနည်းနဲ့ပြည့်ပြည့်လဲလဲဖြစ်အောင်မလုပ်တတ်တော့ဘူး။ပြဿနာနဲ့ပတ်သက်ပြီးဆုံးဖြတ်ချက်ချရတာလေကြလေခက်လေဖြစ်လာတတ်ပါတယ်ဒီလိုနဲ့သူတို့ဟာဘာမှမလုပ်ဘဲနေလိုက်တယ်ပြဿနာကိုမဖြေရှင်းမဲပြဿနာကနေဝေးရာကိုရှောင်နေတယ်ပြဿနာကိုဖြာအောက်ထဲထိုးထည့်လိုက်ပြီးဖိထိုင်ထားလိုက်တယ်ပြီးတော့ပြဿနာမရှိဟန်ဆောင်နေလိုက်တယ်သူတို့ဒီလိုလုပ်တဲ့အခါမှာသူတို့ရဲ့စဉ်းစားပုံဟာမရှင်းလင်းတော့ဘူးမပြတ်သားတော့ဘူးသူတို့ရဲ့အတွေ့အကြုံဟာထက်ခါတလဲလဲတဝဲလေလေတွေးနေတဲ့အတွေးတွေပဲဖြစ်နေတယ်။အဖြေကထွက်မလာဘူး။များသောအားဖြင့်အရင်နှုန်းကစိတ်ချမ်းသာခဲ့ရတာလေးတွေကိုပြန်တွေးပြီးပြန်ပြောပြီးစမြုပ်ပြန်နေမယ်။ဒါမှမဟုတ်ရင်လေစိတ်သက်သာမှုရစေမယ်။ရှေးဟောင်းနှောင့်ပြစ်လေးတွေပြန်ပြောရင်လေပြောနေမယ်။စိတ်ဆင်းရဲမှုစိတ်ပင်ပန်းမှုကနေသူတို့ကိုသူတို့ကာကွယ်ဖို့အတွက်ကိုကိုကိုတက်နိုင်သလောက်မိထားတယ်များသောအားဖြင့်ဘာမှမခံစားရအောင်နေတယ်။အဲ့ဒီလိုလုပ်တဲ့အခါမှာသူတို့ဟာပတ်ဝန်းကျင်ကိုတုံ့ပြန်မှုမရှိတော့ဘူး။အေးဆက်ဆက်နဲ့သူတို့ကိုကြည့်ရတာအသက်လည်းမဝင်တော့ဘူး။တာမန်အစ်စ်နိုင်တွေဟာဒီလိုအေးတီအေးဆက်နဲ့မြုံစီလုံနေလိုက်ပြီးတော့ဘာမှမလုပ်တော့တဲ့နည်းနဲ့သူတို့မကျေနပ်ကြောင်းကိုပြတတ်ပါတယ်။ထုံပိပိအမှုအရာနဲ့နေတတ်ပြီးဖြစ်ခဲ့ပြီးတဲ့ပြဿနာကိစ္စကိုမပြောတော့ဘူး။သူတို့ကိုလာပြောရင်လေဘာမှမဖြစ်သလိုပဲထုံပိပိပဲနေတော့တယ်။ဒါပေမဲ့အဲ့ဒီလိုနေလိုက်လို့လေသူတို့မှတကယ်စိတ်ချမ်းသာမှုစိတ်အေးချမ်းမှုကိုရမသွားပါဘူး။
သူတို့ရဲ့စိတ်အေးချမ်းမှုဆိုတာပြဿနာကိုဖျားအောက်ထဲထိုးထည့်ထားလို့ခဏမမြင်ရုံထက်ဘာမှမပူပါဘူးတကယ်စစ်မှန်တဲ့စိတ်ချမ်းသာမှုစိတ်ငြိမ်းချမ်းမှုကိုဒီလိုနည်းနဲ့မရနိုင်ပါဘူးထိထိရောက်ရောက်ဆွမ်းဆောင်နိုင်စွမ်းမရှိတဲ့စိတ်အင်အားနေတဲ့နိုင်တွေဆိုရင်တော့စိတ်ကိုလျှော့ချလိုက်ပြီးကံကိုပဲပုံချပြီးနေလိုက်တယ်ပြီးတော့စိတ်ကူးရင်တွေကိုဖတ်တွေ့ထားတယ်ဘေးဒင်တွေရတရားတွေအကြအမြင်ဆိုတာတွေကိုအာခိုးပြီးယုံတဲ့သူတွေဖြစ်သွားတယ်မဖြစ်နိုင်တဲ့မျှော်လင့်ချက်တွေကိုအတင်းဆုပ်ကိုင်ထားတဲ့သူတွေဖြစ်သွားတယ်သူတို့ဘဝကိုသူတို့ဒီရွတ်တိုက်ဆွဲပြီးနေသွားတယ်စိတ်မပါလက်မပါအာအင်မရှိတဲ့ဘဝမျိုးနဲ့ဘဝကိုရေစုံမျောပြီးနေတယ်အခြေအနေပိုကောင်းအောင်ဘာမှလှုပ်လို့ရမှာမဟုတ်ပါဘူးဆိုတဲ့သဘောထားမျိုးနဲ့အင်းအားမရှိတဲ့စိတ်နဲ့နေသွားတယ်မဖြစ်နိုင်တာကိုမျှော်လင့်တဲ့အတွေးတွေတွေးပြီးလွယ်လွယ်ကူကူထွတ်ထွတ်ဆန်းဆန်းနဲ့ပြုံးကနေပြည်လည်သွားမလားဆိုပြီးနီးလန့်တွေရှာရင်သူတို့အခြေအနေတွေကောင်းလာမယ့်ရက်တွေကိုစောင့်မျှော်နေတတ်တယ်။ဒါပေမဲ့လှုပ်တဲ့နာကိုအင်းနဲ့အားနဲ့ပြက်ပြက်သားသားမလှုပ်ဘဲနဲ့နေမယ်ဆိုရင်ကောင်းလာမလားကောင်းလာမလားမျှော်လင့်ရင်းနဲ့အချိန်တွေအကြာကြီးစောင့်ရင်းစောင့်ရင်းဘဝကိုနေရတော့မှာပါပဲ။အချင်းအဖျင်းနိုင်တွေလိုချင်တာနိုင်တွေဟာတပေါင်းတစည်းရဲ့ဖြစ်တာတလုံးနဲ့တစည်းရဲ့ဖြစ်တာကိုလိုချင်တယ်ပတ်ဝန်းကျင်နဲ့တဟဇာတာဖြစ်တာကိုလိုချင်တယ်စိတ်တင်းကျပ်မှုကိုမခံစားရတာစိတ်ချောင်ချောင်ကြီးကြီးဖြစ်တာစိတ်တသက်သက်သာဖြစ်တာကိုလိုချင်တယ်အကောင်းမြင်ဖို့အာတန်နဲ့ပဋိပက္ခတွေကိုရှောင်ချင်တယ်စိတ်ကျဉ်ကျဲရတာတွေစိတ်ဆင်းရဲရတာတွေကိုရှောင်ချင်တယ်အပြောင်းအလဲကိုမလုပ်ချင်ဘူးအလုံးအပြောင်းအလဲမရှိဘူနေမြဲကြားနေမြဲအရင်ကတည်းကရှိနေတဲ့အတိုင်းရှိနေတာပဲလိုချင်နေသူတို့ကိုစိတ်အနှောက်အယှက်ဖြစ်စေတာတွေစိတ်အလိုမကျဖြစ်စေတာတွေကိုမသိချင်အောင်ဆောင်ထားတတ်တယ်အကျင့်အဖျင်းနိုင်တွေမလိုချင်တာသူတို့ချစ်တဲ့သူတွေရင်းနှီးတဲ့သူတွေနဲ့ပဋိပက္ခဖြစ်ရတာကိုမလိုချင်ဘူးချစ်ခင်ရင်းနှီးတဲ့သူတွေနဲ့ကင်းကွာတာပြတ်တောက်တာအဆက်ဖြတ်တာကိုမလိုချင်ဘူးဒေါသဖြစ်ရတာစိတ်အနှောက်အယှက်ဖြစ်ရတာမလိုချင်ဘူးသူတို့လုံနေကြတွေအကျင့်ပါနေကြတွေကိုဆက်မလုပ်ရတာမျိုးကိုမလိုချင်ဘူးစိတ်ပိုင်းဆိုင်ရာကတိကအောင်ဖြစ်ရတာမနစ်မြှုပ်စရာကောင်းတဲ့အမှန်တရားတွေကိုအတင်းအကျပ်လက်ခံခိုင်းတာကိုမလိုချင်ဘူးစိတ်ချမ်းသာစရာကိုစိတ်ကူးရှင်ပြီးတော့ဖြစ်ဖြစ်နေချင်တယ်စိတ်ဆင်းရဲစရာအမှန်တရားတွေကိုမသိချင်ဘူးဟုံးကွယ်နေသောမမြင်သာသောဗချံနိုင်တွေကိုအပြင်ပန်းကြည့်လိုက်မယ်ဆိုရင်စိတ်ကူးနဲ့မှန်းဆလို့ရတဲ့လူတွေထဲမှာသူတို့လောက်စိတ်တသက်သက်သာဖြစ်နေတဲ့သူမရှိဘူးလို့ထင်ရပါတယ်သူတို့ဟာခင်မင်နှစ်လိုပွဲရာကောင်းကြတယ်သဘောကျစရာကောင်းတယ်လို့အထင်ရဆုံးသူတွေဖြစ်ပါတယ်သူတို့ဟာသူတစ်ပါးရဲ့ဆန္ဒကိုလိုက်ရောတတ်တယ်အလုံးကိုတသက်သက်သာဖြစ်နေစေခြင်းနဲ့ဆန္ဒကလွဲလို့တခြားပါဆန္ဒမှမရှိဘူးလို့မြင်ရတယ်။ဒါပေမဲ့သူတို့မှာအင်မတန်ကြီးမားပြီးရှံထွက်နေအောင်များပြားတဲ့ဒေါသမကြည်နှံ့မှုကြီးရှိနေပါတယ်။သူတို့အရာကိုဖုံးထားတယ်ဖိထားတယ်။အဲ့ဒီလိုဖုံးထားဖိထားတာဟာဘလောက်ထိအောင်နိုင်နေတယ်လဲဆိုရင်သူတို့ကိုယ်တိုင်တော့အဲ့ဒီဒေါသရှိနေမှမသိတော့ပါဘူး။သူတို့ဟာအများနဲ့လိုက်ရောညီထွေနေခြင်းနဲ့အဆင်ပြေပြေဖြစ်အောင်လက်လိုက်ရောရောနေပေးခြင်းနဲ့သို့တော်လည်းပဲသူတို့ဟာလွတ်လပ်မှုကိုကြိုက်တယ်။ကိုယ်စိတ်နဲ့ကိုဘဝကိုနေခြင်းနဲ့ကိုဘဝလေးကိုသူများဝင်ရှုပ်တာကိုကိစ္စတွေမှာသူများဝင်ပါတာကိုမလိုချင်ဘူးမကြိုက်ဘူး။သူတို့ဟာဘဝမှာလွတ်လပ်မှုအမိအခိုကင်းမှုနဲ့ကိုဘဝကိုစီမံနိုင်စွမ်းရှိမှုကိုလိုချင်တယ်။သူတို့လိုချင်တဲ့လွတ်လပ်မှုအမိအခိုကင်းမှုနဲ့ကိုဘဝကိုစီမံနိုင်စွမ်းရှိမှုကိုရအောင်လုပ်တဲ့နေရာမှာသူတို့နဲ့ချစ်ခင်ရင်းနှီးတဲ့လူတွေရဲ့ဆက်ဆံရေးအဆင်မပြေမှုတွေဖြစ်လာနိုင်တယ်။အကျိတ်အနေညှိနှိုင်းရတာတွေပြောဆိုရတာတွေမှာအခက်အခဲတွေရှိလာနိုင်တယ်လို့ထင်နေတယ်။အဲ့လိုထင်မြင်နေတဲ့အတွက်သူတို့လူချင်းနဲ့အမိအခိုကင်းမှုနဲ့ကိုယ်ဘဝကိုစီမံနိုင်စွမ်းရှိမှုကိုလျှော့ချလိုက်တယ်။အဲ့လိုလျှော့ချရင်လျှော့ချသလားသူတို့ဟာသူတို့ချစ်ခင်ရတဲ့သူတွေရင်းနှီးရတဲ့သူတွေအပေါ်မှာဒေါသတွေမကျေနပ်မှုတွေမနစ်မြှုပ်မှုတွေများလာတတ်ပါတယ်အဲ့ဒီလိုသူတို့စိတ်မှာမနစ်မြှုပ်မှုတွေဖြစ်ပင်ဖြစ်နေတော့လဲပဲသူတို့ရဲ့ဒေါသစိတ်မ
မနှစ်မြိုတဲ့စိတ်တွေကိုဘလို့နီးနေမှအပြင်ကိုထုတ်ဖော်ပြလို့မဖြစ်ပါဘူးဆိုတာကိုလည်းခံစားနေရတယ်။ထုတ်ဖော်ပြလိုက်ရင်ဆက်ဆံရေးတွေပျက်စီးသွားမှာပဲဆိုတာသူတို့သိနေတယ်။ဒါကြောင့်သူတို့ကိုသူတို့စိတ်ဓာတ်နဲ့အတိညာဉ်ပို့ပြီးတော့ဖွင့်ပြိုးလာအောင်သူတို့အရေးအချင်းတွေလည်းပို့ပြီးတိုးတက်လာအောင်လုပ်ဖို့ဆိုရင်သူတို့ဖိနှိပ်ထားတဲ့သူတို့ရဲ့ဒေါသကိုကောင်းကောင်းမွန်မွန်နားလည်ပြီးမမှန်ကန်ကန်နီးနဲ့ညံပါပါကြိုက်တွယ်နိုင်ဖို့လုပ်ရပါမယ်အဲ့ဒီဒေါသထဲမှာရှိနေတဲ့အင်အားတွေကိုကောင်းကျိုးပြုနိုင်တဲ့ဘက်မှာသုံးလို့ရအောင်လုပ်ရမယ်ဒေါသလေးပြေးသွားရမယ်ဒေါသရဲ့အင်အားကိုလည်းကောင်းတဲ့ဘက်မှာသုံးလိုက်ရတယ်ဆိုရင်သိကိုကောင်းပါတယ်ဒါပေမဲ့ဒါဟာတတိကြီးကြီးထားပြီးညံပါပါလှုပ်တက်မှဖြစ်မဲ့ကိစ္စဖြစ်ပါတယ်သို့တော်လည်းကိုကိုနားလည်ပြီးတတိနဲ့ညံနဲ့လှုပ်တက်မယ်ဆိုရင်ရပါတယ်